ရှင်လုံးလုံးမျက်ရည်ကျဖို့တဲ့သူကတခြားသူဘလို့နာချင်အောင်လုပ်ရမလဲဆိုကောင်းကောင်းတော့ကြားပြောက်အလူလဲခံစားသွားဖို့ဆိုတာချစ်လို့ချစ်ရေးချစ်ရမှာအရင်ဆုံးစချစ်တယ်လို့ပြောတာအရှုံးညို့ယောက်ျားလည်းစိတ်ခပ်အလူလုံးလည်းပူတော့ပြောင်းလဲလို့ရတယ်ငါနဲ့ကိုချစ်ပါတယ်တကယ်ချင်ဒါမဲ့ပေါ်တင်းချုပ်ပြီးဓာတ်ပုံရိုက်နေတဲ့စကေးရတော့ငါ next level ဖြစ်သွားတယ်။အရေးချင်းရှိတိုင်းအသုံးချလို့ရတယ်။ရေးစားရှုပ်နေပြတယ်ပေါ့။ယောက်ျားတစ်ယောက်ကိုပညာပေးလာတယ်။မိုင်းတကယ်ကြည့်ဖြစ်တယ်။ရေးစားကြောက်မှဖြစ်နေတယ်။ဟုတ်သေးပါဘူး။မင်းတို့မြို့ပြကောင်တွေကချစ်ကိုခေါင်းဆက်တက်ပြီးတော့လူချင်းကိုဖောက်ပြက်နေတဲ့ကောင်တွေ။တမောင်ဝီစကီတစ်ခွက်တက်ပို့ပြီးတော့ပယ်ရားမှမစွဲမစေ။ချစ်ကမှကိုယ့်ရဲ့မိဖုရားကောင်။ကျန်တာလေးကမောင်းမှမိတယ်။ Why you marry me?ကြားတယောက်ကိုပါတစ်ချက်နဲ့လဲရတန်ဘီပြောတော့ဝယ်ရှိမှာဆိုသူတို့တိတ်ကိုချက်ပေးရအောင်ဘယ်လိုနော်ဟာအမေမချက်ဘူးပါငါချက်တယ်မင်းချက်တော့သူမတော်မင်းကလေးတွေကတပဝမှာခါပဲချက်ချင်ချာမင်းနာမရှိဘူးချက်ရဲ့ကြိုးစားချောင်းချားရီသူတို့တော့ခက်ခဲသူတက်မှတ်ကြအရမ်းလွယ်နေတဲ့ကြီးမှာအမြင်ရတော့လည်းမော်ဆိုးဖြစ်မနေပါဘူး။ခါလည်းကြတော့လည်းမော်ဆိုးကသားကောင်ဖြစ်တဲ့အချင်းနဲ့ရှိတယ်ပါ။ဘာလို့ကကြိုက်တယ်ဘာလို့နှုတ်ဆက်ပြီ။တုံလဲတော့ဝဝင်။ဘာပြောနေရလဲ။ငဲ့လို့ငါးစီရောက်လာမှာချာ။အချစ်ဆိုတော့ချစ်ရင်ချစ်ရင်ရှုံးတော့တယ်။ချက်ချက်ကိုခုတ်ပြတာဘာမှမခါမှမကြောက်ဘူးကြောက်ကုန်မှာအရင်လိုမဟုတ်တော့ချက်ကုန်မဖြစ်ဘူးရှေ့ပြန်မနဲ့စီးချင်းထုတ်ဖို့တေချာပြင်ဆင်လာတာရှေ့ကခိုင်းမိတော့ကြောက်ဆုံးရတယ်ရှေ့အကောင်မှတိတ်နေတော့လေမောနေမျက်ရည်ကျနေငါအောင်ပွဲခံနေနေပဲလို့ချီကွေးစရာပါ